မနဲ့စောကြီးလဲနာကြီးမှာလူအင်အား200ကျော်300လောက်နဲ့လာပြီးတော့ကျမတို့ထိတ်စီးတဲ့ဖြိုက်ဖြက်ဒုတ်တယ်ဓာတယ်နဲ့တန်ဒုတ်တယ်နဲ့လာတာပါအဲ့ဒီအချိန်မှာကျမတို့ကပိုင်ဆိုင်မှုထောက်ထားနဲ့လာပါပိုင်ဆိုင်မှုထောက်ထားမပြည့်စုံရင်မလာပါနဲ့မဖြတ်ပါနဲ့ကျမတို့ပြက်ခွင့်မပေးနိုင်ပါဘူးလို့ပြောတဲ့ခါကျတော့ဖြတ်မှာပဲနင့်မြန်ပို့ဘူးငားမြန်လို့အောင်းနိုင်ထဲကပြောပါတယ်ပြောတဲ့အချိန်မှာမှ तू ကကျမကိုဒုံးနဲ့ဒီမှာရိုက်ထားပါတယ်ခေါင်းလည်းရိုက်ပါတယ်ခိုင်မှာခေါင်းကလည်းရိုက်ထားပါတယ်နောက်ပြီးဒေါ်တင်မြောက်ကိုလည်း तू ကဖတ်လုံးပါတယ်ဒေါ်တင်မြောက်အောက်ကပက်လက်ကြီးလမ်းကျနေတာပါအဲ့ဒီအချိန်မှာကျမတို့ကသူတို့လူအင်အားနဲ့ကျမတို့က900လောက်ကလေးနဲ့ဘလို့မှကိုမနိုင်တဲ့အဆုံးကျမတို့လက်လျှော့ပြီးတော့ပြင်ထွက်ပြေးခဲ့ရတာပါသူတို့အာရမအနိုင်ကျင့်ပြီးလိုက်ရိုက်တာပါစိတ်ကတက်ဆိုလဲတောင်သူတွေကိုကျေနပ်မှုမရှိဘဲနဲ့ဇွန်အာရမကာရပါတောင်သူတွေလက်ရှိသီးစားပြေစားတွေနဲ့လောက်ကင်စားတောင်းနေတယ်ပြေးလဲပါတကယ်လဲတောင်သူတွေအခုနားနဲ့ပဲလေစိုက်ပြိုးထားပါလေအောင်နိုင်တဲ့တမတော်ကိုခူတော်လောက်ပြီးမတရားသဖြင့်အနိုင်တောင်းသူတွေပေါ်မှာပြည်သူလူထုပေါ်မှာနိုင်တဲ့စီနေလုံးနေတာရန်သူကမကကွာပဲပြည်သူတွေကိုဓမြလို့သဘုံလို့တောင်းသူလက်သမားတွေပေါ်မှာအနိုင်ကျင့်ပြီးတော့ဒုက္ခအမျိုးမျိုးပေးနေပါတယ်အောင်နိုင်တဲ့အဖက်ဖက်ကအစိုးရနဲ့ဘောကြောင့်မူရင်မအောင်လို့ကျမတို့အရေးယူပေးပါလို့ကျမပြောချင်ပါတယ်ကျမတို့ပြည်သူတွေဘက်ကနေပြီးတောင်းသူလက်သမားတွေဘက်ကနေပါကကွာပေးပါကျမတို့တောင်းဆိုချင်ပါတယ်ရှင်ခွင့်နာမည်လေးပြုလို့ကျမနာမည်ဒေါက်ခင်မအေးပါ